တရားတော်ကိုချစ်ခင်၍နာယူကြည်ညိုကြကုန်သောသူတော်ကောင်းတို့သည်သူတော်စင်သူတော်များများနဲ့တကွာ33ဘုံနာတတဝအလုံးကျမ်းမာချမ်းသာ၍စီစဉ်ဥစားကိုနေတကူပြီးဝပါစေခြင်းအကျိုးငါတန်ဗုဒ္ဓေဂါထာတော်ကိုမြတ်စွာဘုရားရှင်ဤကိုတရားတော်ဤကုံတန်ဃာတော်ဤကုံဒီပါဆရာသမားတို့၏ခုံတော်ကိုအာယုံပြု၍ရွတ်ဆိုနာယူပူဇော်ပါမယ်တန်ဗုဒ္ဓေဂါထာကိုရွတ်ဆိုပူဇော်ရခြင်းအကျိုးမြတ်လှစိန်ေတန်ဗုဒ္ဓေဟုစုဝေကြော်ကြားနေတတ်အပြင်ကွန်စာတတ်တော်ခေါ်လျင်တတ္တတတ္တတတိစီလိမ့်ပြင်စစီထဒေမာ၈ကြိမ်သာသည်နတ္တပံမျိုး9ကြိမ်နှုလောချုပ်မိုးညင့်ခါအိယာဝင်မူ9ကြိမ်ဟူ၍ရန်သူတွင်မြောက်7ခေါက်သည်ဆက်ရောက်သောအခါရွတ်ပါ9ကြိမ်ဒီငြိမ်တန်နေမဖွားနေမူရေမာ9ခေါက်မှန်း၍တောက်ကဖွားမြောက်ခဏချမ်းသာရ၏ခက်တနှောင်းတွင်တန်ချေခြင်းနှင့်အပြင်းတိုက်လောင်1000ရွတ်လေရွတ်ထွက်ပေ၏ပန်းမွေးချေကရွတ်လေနှကောက်ခရီးရောက်ရာခေါင်းမှတင်ဆိုင်ရံပေးနိုင်လဲမကြိုက်ကင်းပမြူမြမလိန်ကင်းလွင်ခြင်း၏ရှောင်းတင်းယောဂဗျာပါလဲကင်းသောကရှင်၍မင်းမင်းတကာကြီးစွာမြတ်တို့ရေဖြီအိုးသူမညိုးပန်းတွင်နေတိုင်းပင်သည်ထိုဝင်ရဲရဲလူခပဲတို့အံအဲစလောက်ထွန်းတောက်ပါဝင်ပွန်လင်းသာသနာပွားကြောင်းရှာ၍စန္ဒလာမင်းကောင်းကင်ကြီးတို့ကောင်းခြင်းတန်ဖို့တွေအကျိုးသည်တဲ့ဒီလင်္ကာရဲ့အဓိပ္ပာယ်ကတော့ကွန်းစားမယ်ဆိုလို့ရှိရင်တန်ဖို့တွေကထာကို9ခေါက်ရွတ်ဖတ်ရမယ်ခေါင်းလျှော်လျင်တန်ဖို့တွေကထာကို10ခေါက်ထမင်းစားလျင်တန်ဖို့တွေကထာတော်ကို3ခေါက်ရွတ်ဖတ်နာယူပူဇော်ရမယ်စီလင်းရင်တန်ဖိုးတွေကထာတော်ကို9ခေါက်ရွတ်ဖတ်ပူဇော်ပါလီစီလင်းတန်ဖိုးတွေကထာတော်ကို10ခေါက်နတ်သားလင်းခြင်းနံပါတ်ခြင်း၌တန်ဖိုးတွေကထာတော်ကို9ခေါက်အိယာဝဏရင်တန်ဖိုးတွေကထာတော်ကို9ခေါက်ရန်သူနဲ့တွေ့လျင်တန်ဖိုးတွေကထာတော်ကို7ခေါက်ရွတ်ဖတ်ပါစထိုးဆင်ခြင်းပြုရ၌တန်ဖိုးတွေကထာတော်ကို9ခေါက်မိမဖွားနိုင်လျင်ဤတန်ဖိုးတွေကထာတော်ကို9ခေါက်ဖတ်ရေးတိုက်ပါဗမ်းမီချုံတော်ခံရလျင်တန်ဖိုးတွေကထာတော်ကိုမောင်းတောင်ရွတ်ဖတ်ပါခရီးသွားလျင်ပန်းကိုတန်ဖိုးတွေကထာဖြင့်နှစ်ခေါက်ရွတ်ဖတ်၍ရင်ပန်းကိုဆောင်ယူအရန်သာပြုသွားပါကဘေးကင်းသည်ယောဂနိစ္စမှုလည်းကင်းဝေးသည်ဆိုရင်တော့ကဗျာပါဒတို့မှလည်းကင်းဝေးသည်ဤကထာတော်ကိုနေ့စဉ်ရွတ်ဖတ်30ပါကမိမိဘဝ၌ရည်ပြည်ဥပမာတုတလျက်သာရှိနေမည်မညို့သောပန်းကဲ့သို့လည်းရှိမည်ကောင်းကင်မှလာမင်းကြီးတင့်တယ်မှုကဲ့သို့တင့်တယ်မှုမျိုးလည်းရမည်ဘောပြပါချက်တို့မှာအလင်္ကာဤအတိတ်ပဲပင်ဖြစ်သည်ဤလင်္ကာ၌ပါသည့်အကျိုးတရားများရရှိအောင်ယုံယုံကြည်ကြည်လေးလေးစားစားဖြင့်တန်ဗုဒ္ဓေဂါထာတော်ကိုတရားတော်ကိုချစ်ခင်နာယူကြတဲ့သူတော်စင်သူတော်များပေါင်းတို့ရွတ်ဖတ်ပူဇော်ကြရန်ဖြစ်ပါသည်တန်ဗုဒ္ဓေဂါထာတော်ကိုရွတ်ဖတ်ပူဇော်နာယူလိုက်ကြရအောင်နမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တသံဗုဒ္ဓေအထဝိတင်္စဒွါရတင်္စသဟတကေပင်စတတတတနိနမမိတိရတမဟံအဘဂဝလုကာကင်္ဂအနန္တနိဗ္ဗုဒ္ဓဇိနာဒေတံဓမ္မင်္စသံဃင်္စအာဒိနာနမမဟံ
နမကာရာနုဘဝေနဟိတဝသဗ္ဗေဥပဒဝေအနေကအန္တရာယံပိဝိနာသန္တုအတိတသောအထဝိသန္တိရှိစုကုန်သောဒွါရသင်္ဇာသဟတိကေ12000ကုန်သောပင်ဇာတထသတ္တနိ5သိန်းကုန်သောတံဗုဒ္ဓေသာမြတ်စွာဘုရားသခင်တို့အား၎င်းအကျွန်ုပ်သည်တိရတဥကောင်းယရနာဖြင့်နမမိရှခိုးကြောပါ၏ရှင်ဘုရားဝါလူကဂင်္ဂမျက်ရှိသေးပွင့်လေတို့သည်အဘကနေလာသည်နေဗုဒ္ဓနိဗ္ဗာန်ဝင်ဆံမြည်ကုန်သောဇိနာမြတ်စွာဘုရားသခင်တို့သည်မူကားအနန္တမရေတွင်၌မြာလာကုန်၏ဒေသံထု5သိန်း12000နှစ်ကျိရှိစုကုန်သောမြတ်စွာဘုရားသခင်တို့နှင့်ဂင်္ဂဝလူတေဇုမကပွန်းတော်မူပြီးကုန်သောမြတ်စွာဘုရားသခင်တို့၏ဓမ္မင်စတရားတော်ကို၎င်းသံဃင်စသံဃာတော်တို့ကို၎င်းကျွန်ုပ်သည်အာရဒေနာယူသေးစွာဖြင့်နမမိရှခိုးကြောပါ၏နမကာရနုဘဝေနဤသို့ယခုပူဇော်ရသောကုသိုလ်ကံစေတနာကြောင့်တပ္ပေလုံးစုံသောဥပဒဝေဘေးရန်ဟူသမျှတို့ကိုဟိတဝါပေဖြောက်၍အနေကအန္တရာယပြီးများစွာသောအန္တရာယ်တို့ကိုလည်းအာသေတတော်အကျွမ်းကြမ်းမရှိသောအားဖြင့်ဝိနာတန္တုပျောက်ပြက်ပါစေကုန်တည်းသာဓုသာဓုသာဓုပါဖျား